Anoto Kato Loga Windu Anoto Puita Demotarati Tata Dewa Notane Moto Pagawa Ayahame Aunamo Potata Ayahame Aunamo Temata Ayahame Aunamo Tangata Ayahame Aunamo Potata Ayahame Aunamo Temata Ayahame Aunamo Tangata Ayahame Aunamo Potata Ayahame Aunamo Temata Ayahame Aunamo Tangataဒါလေးဘာကားဓာတွေရွတ်နေတာလဲဒါလေးရဲ့ ဝိစာချစ်ကားတာလို့ ကောင်းတယ်ကောင်းတယ် ဒါနဲ့ဘဘဘယ်ကရောက်လာလဲ။အော်ဘဘဖေဖေပြောရဲ့ဘုရားစာတင်ပြီးဘဘလာရင် မဟုတ်ပါဘူးသားလေးရဲ့ဘဘသားဖေဖေပြောတယ်ဘဘမဟုတ်ပါဘူးဘဘအခြားဘဘပါဒီနောက်မှာသွားရင်းလာရင်းနဲ့သားလေးဂါထာတွေရွတ်နေတဲ့အတန်ကြားလို့ဘဘချစ်လို့သားလေးစီဝင်လာတာသားလေးရဲ့ ဒါနဲ့ဘဘဟိုကငပြောစီကစားလို့ရလား ဟာရတာပေါ့သားလေးရဲ့ရတာပေါ့တညာလုံးလဲသားလေးဂါထာတွေရွတ်ပြီးတော့ဘာမှမစားဘိုက်စားနေပြီထင်တယ်ကဲရော့စားငါကြင့်ကြံလာတဲ့ဝိဇ္ဇာတကိုးကြီးဤအစားအစာနဲ့အတူဤကလေးရဲ့ခန္ဓာကိုယ်နဲ့စီးဆင်းစေAyahame Aunamo Potata Ayahame Aunamo Temata Ayahame Aunamo Tangata Ayahame Aunamo Potata Ayahame Aunamo Temata Ayahame Aunamo Tangata Ayahame Aunamo Potata Ayahame အလွန်ตาရကြည်နူးပဲကောင်းတဲ့အတန်နဲ့ဖျားစာတွေရွတ်နေတာလားဒီကလေးရဲ့နှုတ်ကနေပြီးတော့အလွန်အစွမ်းထက်တဲ့ခါတာတော်တွေရွတ်ပွားဖို့အတွက်ငါဝိဇ္ဇာကိုလည်းတင် जा ပေးမှဖြစ်တော့မယ် Ayahame Aunamo Tangata Ayahame Aunamo Potata တတ နောက်တော့ဘဘကြီးတယောက်ပါလားဘဘကြီးရောဘယ်ရောက်လာလဲ ဘဘတတဖေဖေလွတ်လိုက်တယ်ဘဘဘောကွတတကိုဘဘခါတာတစ်ပုတ်ချပေးမယ် တကယ်ကြီးလား တကယ်ဘောတတရဲ့ဘဘတင်ပြီးတော့လိုက်ဆိုနော် ဟုတ်ကဲ့ ဝေဒာတာကု ဝေတာတာကု ကုတတာဝေ ကုတတာဝေ ဒါယတာတ ဒါယတာတ တတ္တာယတာ တတရတာ တာတာတိကု တတာတိကု ကုတိတာတာ ကုတိတာရာ ကုတကုပု ကုတကုကု ဘူကုတကု ကုပုတကု ဒီကားတာကိုတရားသက်ဆောင်ကားတာလို့ခေါ်တဲ့တာရဲ့တရားမင်းနဲ့အတူရတွေစစ်ဖြစ်တဲ့ခါမှာတရားမင်းကဒီကားတာကိုအမြဲတမ်းရွတ်ဖက်လေးရှိတယ်တသားလေးရဲ့ဘဝတစ်လျှောက်မှာလဲလေရန်သူမျိုး၅ပါးနဲ့တွေ့တဲ့ခါမှာဒီကားတာကိုအမြဲတမ်းရွတ်ဖက်ရမယ်နော် ဟုတ်ကဲ့ပါAyahame Aunamo Potata Ayahame Aunamo Temata Ayahame အင်မတန်ဂရုဥဒါတက်စီကောင်းတဲ့ကလေးပါ Ayahame Aunamo Potata မိဘတွေကနှိမ့်ဆက်တိုးထဲမှာပြစ်ထားဒါကိုမကြောက်မလန့်နဲ့ဖះစာတွေရွတ်နေရှာငါရဲ့ဝိဇ္ဇာတက်ကိုသူ့ကိုဖြည့်ပေးအောင်လို့ဖြစ်မယ် ဟင်ကျေးဇူးအများကြီးပဲဘယ်ရောက်လာလဲ သားလေးစားဖို့အတွက်ဘဘယူလာတာသားရဲ့ ဟင်နောက်ထပ်ဘဘတယောက် ဟုတ်တယ်လားဒါနဲ့သားမျက်နှာကိုကြည့်ရတာနေမကောင်းသလိုပဲဟိုသားရဲ့သွေးကိုဘဘစိုင်းကြည့်နေတော့ဝိဇ္ဇာသွေးနဲ့ရေးတဲ့ကလေးဖြစ်စေ Ayahame Aunamo Potata Ayahame Aunamo Temata Ayahame Aunamo Tangata Ayahame Aunamo Potata အင်မတန်ကြောက်စရာကောင်းတဲ့တောနဲ့ကြီးထဲမှာရှင်သေးကြားရဲ့တိရစ္ဆာန်ဟင်းဟောက်တန်တွေကိုကြားပါလေကဲနဲ့မကြောက်မယွန့်တီတီငိမ့်ငိမ့်ဖះဂါထာတော်တွေရွတ်နေတာဖြစ်အင်မတန်မှထူးကဲနေတာပဲငါရဲ့ဝိဇ္ဇာတကုန်းနဲ့ကံမြင့်ကံဆင့်ကံပွင့်ဂါထာတော်ကြီးကိုဒီကလေးကိုသင်ပေးဦးမှာပဲလေ Ayahame Aunamo Potata Ayahame Aunamo Temata ဟင်နောက်ထပ်ဘဘတယောက် ဟုတ်တယ်သားရဲ့အသားလေးကိုဂါထာမန္တန်တစ်ခုဖဖသင်ပေးမလို့ရောက်လာတာကွကဲအဲ့တော့မျက်လုံးလေးကိုမှိတ်ပြီးတော့အာယုံပြုနော်ဖဖသင်ပေးမယ်ဟုတ်ကလား ဟုတ် ဗုဒ္ဓတိမနိယရဏ
ဓမ္မောတိမနိယရဏတန်ဃောတိမနိယရဏဝုစတိအတ္တမတမံအေတေနသစ္စာဝစိနာအပေပုဒ္ဒံတုသင်္ကပ္ပါတော်လဲမိုက်မဲပြီလားပဲကွယ်ငါတို့အချင်းချင်းအိမ်မက်ပေးထားတဲ့ကြားတွေကမင်းမစင်ချင်ဘူးနော်အဲ့ဒီကလေးကတော်ထဲမှာထားမှာမဟုတ်ဘူးလူတွေကြားထဲမှာထားပြီးခုနှစ်ရက်သားသမီးတွေကိုကဲတင်ရမှာကွယ် အေးမင်းအပြစ်ကြီးကြီးတစ်ခုလို့တော့မင်းရဲ့အပြစ်ကြောင့်လေဖြတ်ပြီးပါဇက်ရွတ်သွားတော့ပျောက်ကင်းအောင်ကုသပေးတဲ့ကလေးကိုမင်းကတောထဲမှာတယောက်ချင်းပြစ်ထားရက်နေတယ် လူဖြစ်ပြီးအကျဉ်းသာတရားမရှိနေမင်းလူလောကမှာရှိနေတယ်အပူပဲ ဒီကလေးကိုသွားပြန်မခေါ်ဘူးဆိုရင်မင်းအရင်တစ်ခါဖြစ်တဲ့လေဖြတ်ယောဂတဲ့ပို့ဆိုးတဲ့ဝေဒနာတွေနဲ့အတူမင်းရဲ့အလုတ်ကင်စီးပွားရေးတွေမှာပြက်ပြားပြီးမင်းဒုက္ခရောက်လိမ့်မယ် ငါတို့အားလုံးပြောတာမင်းကြားတယ်နော်အဲ့ဒီတော့မင်းပါမင်းခေါ်တဲ့မခေါ်တဲ့ဆိုတာကိုယ့်ဘာကိုဆုံးဖြတ်ပြီနော် အရင်မလေးကြအိမ်မက်တိုင်းပါပဲလားမဖြစ်ဘူးမလေးဖင်ရအဲ့ဒီကလေးကငါမတွေ့တော့ပြန်သွားရှာမှဖြစ်မယ်ဘာရှာ